ဟုတ်ကဲ့အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဒီ54 110မနော်ဟဲ့ဆိုင်ခွဲရတော့အပြင်ဆင်အသစ်တွေနဲ့ပြန်ပြီးမှဆိုင်ပြန်လဲဖွင့်လဲလို့နေပါပြီကျွန်တော်နဲ့အထက်မှာဘယ်လိုမျိုးပြင်ဆင်မှုတွေပြန်ပြီးမှပြောင်းလဲထားလဲဆိုတာအတူတူလိုက်ကြည့်ရအောင်ပြီးတော့နောက်တစ်ခုကတော့ဒီ54 110မှာဘယ်ဒီဇိုင်နာတွေဘယ်ဆရာမတွေရှိလဲဆိုတာလိုက်ပြမယ်တစ်ချက်လောက်လိုက်ခဲ့လိုက်ပါအောင်ဒါကတော့ကျွန်တော်တို့ဆိုင်ရဒီဇိုင်နာဆီယမနန်းခင်လို့ခေါ်ပါတယ်ဒါကတော့ကျွန်တော်တို့ဆိုင်ရဒီဇိုင်နာညီဖြစ်ပါတယ်ကျွန်တော်တို့ဆိုင်ရဒီဇိုင်နာသို့သူတို့ခေါ်ပါတယ်တက်ပြလိုက်ပါရုပ်ကလေးကိုဒါကတော့ကျွန်တော်တို့ရဲ့ဒီဇိုင်နာကိုပြည့်ဖြစ်ပါတယ်တစ်ချက်လောက်ပြပါအောင်ကဲဒါကတော့ကျွန်တော်တို့ဆိုင်ရဒီဇိုင်နာဆီယမနန်းဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ54 110မှာရှိတဲ့ဒီဇိုင်နာတွေဆီယမတွေနဲ့လည်းမိတ်ဆက်ပေးပြီးသွားဆိုတော့ဘယ်ဒီဇိုင်နာနဲ့ကိုသပင်ဒီဇိုင်းချင်းချင်းလဲဖုန်းဆက်ပြီးတော့ booking ချိန်လို့လည်းရပါတယ်ကျွန်တော်ကတော့ဒီဇိုင်နာ David ဖြစ်ပါတယ်အားရတဲ့ဒီနေရာတွေဖိတ်ခေါ်ပါတယ်အဲ့ဒီလိုများအားလုံးပဲကျေးဇူးတင်ပါတယ် bye